ရန်ကုန်တိုင်းဒေသကြီးအတွင်းရှိမြို့နယ်ခုနှစ်မြို့နယ်မှာဝက်သက်ကြိုက်တို့ကာကွယ်ဆေးအစုလိုက်ထိုးနှံပေးခြင်းကိုဖေဖော်ဝါရီလ18ရက်နေ့မှ29ရက်နေ့အထိထိုးနှံပေးခဲ့ရာ89ရာဂိုင်းလုံးကျော်ထိုးနှံပေးနိုင်ခဲ့တယ်လို့သိရပါတယ်။ရန်ကုန်တိုင်းအတွင်းရှိဝက်သက်ရောဂါအဖြစ်များတဲ့လိုင်သာယာ၊အင်းစိန်၊ရွှေပြည်သာ၊မင်္ဂလာတုံ၊တကုံမျိုးတစ်တောင်ပိုင်း၊တကုံမျိုးတစ်အရှေ့ပိုင်းနဲ့တကုံမျိုးတစ်စိတ်ကန်းစားတဲ့မြို့နယ်ခုနှစ်မြို့နယ်မှာဝက်သက်ရောဂါကဲယောဂအတွင်ဖြစ်ပွားနေတာကြောင့်အသက်6လကနေအသက်15နှစ်အောက်ကလေးငယ်တွေကိုထိုးနှံပေးခဲ့တာလည်းဖြစ်ပါတယ်။ကာကွယ်ဆေးအစုလိုက်ထိုးနှံပေးခဲ့ရမှာတမျိုးနယ်ချင်းစီရဲ့ကာကွယ်ဆေးထိုးမှုရာဂိုင်းနှုန်းများကိုလည်းရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနမှအဖွဲ့ကောင်ဆောင်ဆရာဝန်တိုးချက်ကာကွယ်ဆေးကူးစက်ဒေါက်တာရဲတင်းနိုင်ကအခုလိုပဲပြောပါတယ်။ဒီကောက်တင်ကောက်တဲ့ပုံစံမှာကျွန်တော်ကဒီအားနေတဲ့နေရာပေါ့ပထမချိန်ကျွန်တော်ထိုးလိုက်တဲ့နေရာမှာကျွန်တော်ကပထမချိန်မှာတော့ဒီမြို့နယ်ထဲမှာရှိတဲ့နေရာတွေအကုန်လုံးကိုတော့ကျွန်တော်ထိုးနှံပြီးဖြစ်ပါတယ်။ဒါပေမဲ့တချို့တော့ရက်ွက်တွေကိုကျွန်တော်ကဒီကျွန်တော်ရဲ့သူ့ရဲ့လူဦးရေနဲ့ကျွန်တော်ရဲ့သူ့ရဲ့ကာကွယ်ဆေးတွန်းချုံမှုနဲ့ကျွန်တော်ကချိန်ဆပြီးတော့ဒီမှာအားနည်းဆုံးမျိုးနယ်တွေကိုကျွန်တော်ကအဓိကအားနည်းတဲ့မျိုးနယ်အားနည်းတဲ့နေရာပေါ့အဲ့လိုမျိုးတွေကိုကျွန်တော်ကအဓိကပြန်လည်အားဖြည့်ပြီးတော့ကျွန်တော်ကအစီအစဉ်ပြန်ဆွဲပြီးတော့ကျွန်တော်ကပြန်လည်ထိုးနှံခြင်းဖြစ်ပါတယ်ဝက်သက်ရောဂါဖြစ်ပွားမှုများတဲ့ရန်ကုန်တိုင်းဒေသကြီးအတွင်းရှိမြို့နယ်ခုနှစ်မြို့နယ်မှာကာကွယ်ဆေးအစုလိုက်ထိုးနှံပေးခြင်းကိုဆောင်ရွက်ခဲ့တာဖြစ်ပြီးမလ18 18 19ရက်များမှာလည်းကြန့်ရှိနေတဲ့ကာကွယ်ဆေးမထိုးရသေးတဲ့ကလေးငယ်များကိုကောက်တင်းကောက်စနစ်ဖြင့်ကာကွယ်ဆေးထပ်မံထိုးနှံပေးခဲ့တယ်လို့လည်းဒေါက်တာရဲလင်းနိုင်ကအခုလိုပဲပြောပါရစေ။ကျွန်တော်တို့ကဒီဝက်သက်ခုနှစ်မြို့နယ်ထိုးတဲ့ဟာကိုကျွန်တော်တို့ဒီ18ရက်2လ2019ကနေပြီးတော့ကျွန်တော်တို့9ရက်3လ2019အထိပေါ့နော်ကျွန်တော်ကဒီမြို့နယ်ခုနှစ်မြို့နယ်မှာဝက်သက်ကြိုက်တို့ကာကွယ်ဆေးကိုကျွန်တော်အစုလိုက်ထိုးနှံခြင်းလုပ်ငန်းကိုဆောင်ရွက်ခဲ့ပါတယ်။အဲ့လိုဆောင်ရွက်ခဲ့တဲ့အခါမှာကျွန်တော်တို့ရန်ကုန်တိုင်းတိုင်းလုံးအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်က 89.19% ပေါ့နော်89.19ရာခိုင်နှုန်းနဲ့ကျွန်တော်ကဆောင်ရွက်ပြင်နိုင်ခဲ့ပါတယ်။အဲ့ဒီမှာမြို့နယ်လိုက်ကျွန်တော်ပြောမယ်ဆိုလို့ရှိရင်တော့လိုင်သာမြို့နယ်ကတော့ 89.15 ရာခိုင်နှုန်း၊ရွှေပြည်သာမြို့နယ်ကတော့ 93.21 ရာခိုင်နှုန်း၊အင်းစိန်မြို့နယ်ကတော့ 82.82 ရာခိုင်နှုန်းနဲ့မင်္ဂလာတုံမြို့နယ်မှာတော့ကျွန်တော်ကတရားခိုင်နှုန်းအထိကျွန်တော်ဆောင်ရွက်ပေးခဲ့နိုင်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ကဒဂုံရှိမြို့နယ်မှာဆိုရင် 88.52 ရာခိုင်နှုန်းဒဂုံတောင်မြို့နယ်မှာဆိုလို့ရှိရင်တော့ 85.51 ရာခိုင်နှုန်းဒဂုံစိတ်ကံမြို့နယ်မှာဆိုရင်ကျွန်တော် 94.38 ရာခိုင်နှုန်းနဲ့ကျွန်တော်ကဆောင်ရွက်ပေးနိုင်ခဲ့ပါတယ်။အခုကျွန်တော်တို့အခုဒီ18ရက်18ရက်19ရက်မှာလဲကျွန်တော်ကဒီကမ်ပိန်းကာလပေါ့နော်ကျွန်တော်ဒီအစုလိုက်ထိုးနှံတဲ့ကာလမှာကျွန်တော်ကြံခဲ့တဲ့ကလေးတွေကိုကျွန်တော်ကကောက်တင်းကောက်နေနဲ့ထိုးနှံခြင်းကိုဆက်လက်ဆောင်ရွက်နေပါတယ်။ဝက်သက်ရောဂါကပ်အသွင်ဖြစ်ပွားနေတဲ့မြို့နယ်ခုနှစ်မြို့နယ်မှာအသက်6လမှ15နှစ်အောက်ရှိကလေးငယ်စုစုပေါင်း 639,464 ဦးကိုဝက်သက်ကြိုက်တို့ကာကွယ်ဆေးထိုးနှံပေးခဲ့တာဖြစ်ပြီးပုံမှန်ကာကွယ်ဆေးထိုးခြင်းလုပ်ငန်းကိုလည်း2019ခုနှစ်အောက်တိုဘာနိုဝင်ဘာလများမှာထိုးနှံပေးသွားမယ်လို့သိရပါဗျ။ဝက်သက်ရောဂါဖြစ်ပွားမှုမှာကာကွယ်ဆေးထိုးနှံခြင်းမရှိပါကသေဆုံးမှုအပြင်3ယောက်မှအယောက်30အထိသေဆုံးနိုင်တာလည်းဖြစ်ပါတယ်။